အားလုံးပဲမင်္ဂလာပါဒီနေ့ညမှာတော့ကျွန်တော်တို့ Manchester United ပေးတဲ့တွေအားလုံးပဲစောင့်မျှော်နေကြတဲ့ Manchester United Crystal Palace Premier League ပွဲစဉ်တစ်ပွဲရှိပါတယ်ဆိုတော့ဒီပွဲစဉ်ကတော့ကျွန်တော်တို့ United ပေးတဲ့တွေရော Manchester United အတွက်ကောလုံးဝအခွင့်အရေးတစ်ခုပေါ့နော်ဘာအခွင့်အရေးလဲဆိုလို့ရှိရင်လက်ရှိအဆင့်3နေရာကိုတက်လှမ်းနိုင်မဲ့အခွင့်အရေးအဆင့်3မှာရှိနေတဲ့ Aston Villa ကညတော့က Wolverhampton ကိုဝေးခွင့်မှာသွားပြီး2-0ဆိုရရလက်နဲ့ရှုံးနေခဲ့တယ်ဆိုတော့ရမက်ကလက်ရှိ United နဲ့3မှတ်ပဲကွာတယ်ဒါပေမဲ့ဂိုးကွာချက်မှာကျွန်တော်တို့ကသူတို့တက်ဂိုးကွာချက်ကပိုများနေတာဖြစ်တဲ့တကယ်လို့ဒါ Crystal Palace ကိုနိုင်ခဲ့တယ်ဆိုလို့ရှိရင်ဒီအဆင့်3ကိုဒီကာရီရဲ့လက်အောက်မှာရောက်ရှိသွားမှာပဲဖြစ်ပါတယ်ဆိုတော့လက်ရှိကျွန်တော်တို့ United အသင်းရဲ့အခြေအနေကိုပြောရမယ်ဆိုလို့ရှိရင်2026ခုနှစ်ထဲမှာရှုံးပွဲမရှိတော့ပထမဆုံးသော Premier League Club ဖြစ်နေတယ်နောက်တစ်ခုကဒီမိုက်ကယ်ကာရီလက်အောက်မှာကျွန်တော်အနေနဲ့6ပွဲကစားပြီး9ပွဲနိုင်ထားတယ်တပွဲတည်ကြထားတယ်ဆိုတော့ဒီရလက်ကလုံးဝကြောက်မန်းလေးရလက်လို့ပြောလို့ရတယ်ဒီနိုင်ပွဲတွေမှာဆိုလို့ရှိရင် Arsenal တို့ဒီ Man City တို့ပြီးလို့ရှိရင်စပါးတို့အသင်းလိုမျိုးနိုင်ထားတယ်ကစားခတ်တဲ့ Everton လိုအသင်းမျိုးအိမ်ဝင်းမှာသူတို့ရဲ့အိမ်ဝင်းမှာသွားပြီးတော့နိုင်ထားတယ်ဗျာဆိုတော့ရှေ့ကဒီ၄ပွဲကတော့ကျွန်တော်အနေနဲ့ရလက်ကောခြေစွမ်းကောကကောင်းတယ်နောက်နှစ်ပွဲကတော့ကျွန်တော်ဒီ West Ham လိုလိုဘလော့အသင်းမျိုးကျွန်တော်အနေနဲ့တည်ကြတယ်ပြီးလို့ရှိရင် Everton လိုခက်ကစားတဲ့အသင်းကိုနိုင်တယ်ဆိုပေမဲ့လိုအပ်ချက်တွေတော့ရှိနေတယ်သို့ပေမဲ့ဒီ Manchester United က Premier League မှာကျွန်တော်တို့ဒီ10ပွဲဆက်ရှုံးပွဲရှိမထားဘူးပေါ့နော်တည်ရလက်ကအနည်းဆုံးဖြစ်နေတယ်ဆိုတော့10ပွဲဆက်လည်းရှုံးပွဲရှိမထားဘူးကာရီလက်အောက်မှာကျွန်တော်အနေနဲ့ United ကအမော်ရီလက်အောက်နဲ့လုံးဝမဆိုင်လောက်အောင်ပြောင်းလဲသွားပြီးတော့အုပ်စုဒီအသင်းအစုအဖွဲ့ရောပေါ့နော်ဒီအသင်းကစားသမားတွေရောကစားရတာလွတ်လပ်လပ်ရှိလာပြီးတော့အသင်းနဲ့နီးပြနဲ့ပြည့်သက်နဲ့ဘောလုံးကစားဟန်နဲ့ကတသားတဲ့ကြလာတယ်အရင်ကမော်ရီရဲ့လက်အောက်မှာဒီ3 back ဆော့တာအဆင်မပြေတဲ့အနေအထားနဲ့4 back ပြန်ဆော့ပြီးတော့လုံးဝကောင်းမှုမလွတ်လပ်ဆော့ပြီးတော့ခွင့်ရေးတွေကိုကြိုက်တယ်လို့ဖန်တီးနိုင်တဲ့အသင်းအဖြစ်မြင်တွေ့နေရတဲ့အချိန်ဒီလက်ရှိရင်ဆိုင်ကစားမှာဒီပထမအကြော့မှာတော့ကျွန်တော်နိုင်ခဲ့တယ်ပေါ့နော် Crystal Palace နဲ့ဆော့မှာဖြစ်ပါတယ်ဆိုတော့ Crystal Palace ဘက်ကိုပြန်ကြည့်မယ်ဆိုလို့ရှိရင် Crystal Palace ကကြတော့ပြီးခဲ့တဲ့9လလောက်က Crystal Palace နဲ့မတူတော့ဘူးသူကဘယ်လိုမျိုးဖြစ်နေလဲဆိုရင်အခုသူတို့ရဲ့အဓိကအားထားရတဲ့ဒီ Matita တို့ပြီးလို့ရှိရင်နောက်ခံလူဒီအသင်းရဲ့ Captain ဒီ McGuire တို့ကိုလက်လွတ်ထားရတယ်အခု McGuire ဆိုလို့ရှိရင် Man City ကိုပြောင်းသွားတယ်ဗျပြီးလို့ရှိရင်ရှေ့မှာဆိုလို့ရှိရင်တိုက်စစ်မှုဆိုလောက်လာဆိုလို့စားတယောက်လောက်ပဲကြံတော့တယ်ကွင်းလယ်မှာဆိုလို့ရှိရင်တော့ဝါတန်ရှိမယ်ပေါ့နော်ဆိုတော့ဒီ Crystal Palace ကဒီရာသီအဖွင့်ပွဲမှာဆိုလို့ရှိရင်ဒီသူတို့အနေနဲ့ဒီ Community Shield ကရယူထားတဲ့Crystal Palace မဟုတ်တော့အခုကstruggle ဖြစ်နေတဲ့ Crystal Palace ဖြစ်နေပြီပေါ့နော်ဆိုတော့သူတို့ကအခုလက်ရှိမှာဆိုလို့ရှိရင်တန်းသိဆုံးထဲမှာရှိတဲ့ Burnley လိုအသင်းမျိုးတောင်ရှုံးနေထားတယ်ပြီးတော့သူတို့ရဲ့နောက်ဆုံး5ပွဲရလက်ကဒီ3ပွဲနိုင်2ပွဲတပွဲတည်တပွဲရှုံးဆွဲရလက်ပြီးတော့သူတို့ကအခုလက်ရှိဒီConference League ဆော့ပြီးတော့ပွဲပန်းထားတဲ့အသင်းပြီးတော့အခုလက်ရှိ Premier League ရဲ့ Title Race မှာသူကtable မှာပေါ့နော်အဆင့်73မှာရောက်ရှိနေတဲ့အသင်းဖြစ်နေတယ်ဆိုတော့ဆောနာပြောလို့ပဲအချက်လက်တွေပြန်ကြည့်မယ်ဆိုလို့ရှိရင်သူတို့ရဲ့နီးပြကိုယ်တိုင်ဟာဒါအသင်းရဲ့အပိုင်ရှင်ကိုသူတို့အနေနဲ့ပွဲတွေအများကြီးကစားပြီးပွဲပန်းနေရပါတယ်ဆိုပြီးတော့ report တင်ပြီးတော့ညှဉ်းညူထားတဲ့အနေအထားတွေဖြစ်ပြီးတော့သူတို့ရဲ့အဓိကကစားသမားတွေကိုရောင်းထုတ်ထားတယ်အဓိကကစားသမားမတီတာတို့ဘာလို့လဲမရှိတော့တဲ့အနေအထားဖြစ်နေတယ်ပြီးခဲ့9လလောက်က Crystal Palace တွေလည်းမဟုတ်တော့ဘူးနောက်တစ်ချက်ကဒီပွဲလဲပန်းထားတယ်ကျွန်တော်တို့ United ကကြတော့ပြင်ဆင်ချိန်ဆိုလို့ရှိရင်9ရက်10ရက်လောက်ရထားတယ်သူတို့ကကြတော့အခုဂျားရက်မှာပွဲပန်းပြီး2ရက်3ရက်လောက်နေမှာဒီ Premier League ပွဲကစားမှာဖြစ်တဲ့အတွက်ခြေစွမ်းမိုင်းအစုအဖွဲ့ရောပြီးလို့ရှိရင်ဒီကစားသမားတွေရဲ့စိတ်သက်ပန်းဆိုင်ရာရောနိုင်ပွဲဆက်နေတာတွေရောဒီကစားနီးပြကားရဲ့လက်အောက်မှာခြေစွမ်းပြနေတဲ့ဒီကစားသမားတော်များများရောပေါ့နော်တန်ရကစားသမားတွေလည်းဟိုတချို့အဓိကကစားသမားတွေကလွယ်လို့ကြံတဲ့ကစားသမားတော်များစုံနေပါဝင်နေကျွန်တော်တို့ United ကတော့ဒီ Crystal Palace နဲ့ပွဲကိုအနိုင်ရရှိအောင်စွမ်းဆောင်နိုင်လိမ့်မယ်လို့တော့မျှော်လင့်နေပေါ့နော်မျှော်လင့်သလိုနိုင်စေချင်တယ်ဘာလို့လဲဆိုတော့ဒီပွဲနိုင်ပြီဆိုလို့ရှိရင်ကျွန်တော်အနေနဲ့အဆင့်3ကိုတက်လန်းသွားမယ်အဆင့်3တက်လန်းသွားပြီဆိုလို့ရှိရင်ဘာဖြစ်ဖြစ်ကျွန်တော်အနေနဲ့ Man City လို့အသင်းမျိုး Arsenal လို့အသင်းမျိုးချေချော်ခဲ့တယ်ဆိုလို့ရှိရင်ကျွန်တော်အနေနဲ့အခွင့်အရေးတစ်ခုလည်းရှိနေတယ်ပေါ့နော်ဘယ်လိုပဲပြောဒါမဖြစ်လာနိုင်စရာအကြောင်းရှိရင်လည်းရှိမယ်ဖြစ်လာနိုင်မယ်ပေါ့နော်ဒါကျွန်တော်တို့အခွင့်အရေးပဲဆိုတော့ဒီ Crystal Palace နဲ့ပွဲကျွန်တော်တို့ရှေ့ရပွဲတွေထက်ပိုပြီးတော့တောင်မှပဲအရေးပါတယ်ဘာဖြစ်ဖြစ်နိုင်ပွဲတိုင်းကိုကျွန်တော်တို့3မှတ်အသာအနိုင်ရအောင်ကစားနိုင်မယ်ဆိုလို့ရှိရင်ကျွန်တော်တို့စိတ်ထဲကနေမျှော်မှန်းနေတဲ့ပန်းနိုင်ကိုတရားပေါ်ရောက်မှာပါ
okay ပါအဲ့ဆိုတော့ဒီညပွဲ8နာရီခွဲပွဲမှာကျွန်တော်အနေနဲ့စုံတွေးချက်တေချာအတူတူကြည့်ကြမယ်ညီကိုတွေပြီးလို့ရှိရင်ပွဲပြီးလို့ရှိရင်လည်းပွဲပြီးရဲ့ရလက်နဲ့ပွဲပြီး30ချက်လို့ကျွန်တော်တင်ဆက်ပေးပါမယ်အားလုံးကျေးဇူးတင်ပါတယ်ကျွန်တော်တို့ Go Back United ကကိုနေပဲဖြစ်ပါတယ်